မီရာတယောက်ပြတင်းပေါက်မှာရှိနေတော့ရုတ်တရက်ထိတ်လန့်စရာတစ်ခုကိုမြင်လိုက်ရပါတယ်။အလွန်ကြီးမားတဲ့အုတ်ကာခဲကြီးတစ်ခုကအနီးနားကမြစ်ထဲကိုပြင်းထန်စွာကျရောက်သွားပြီးဖြစ်ပေါ်လာတဲ့တုန်ခါမှု shock wave ကြောင့်အိမ်ကပြတင်းပေါက်မှန်နေအကုန်လုံးအစိမ့်အမွှားကွဲအပ်သွားပါတယ်။မီရာကတော့အချိန်မဆိုင်မဲစပွဲအောက်ကိုငုတ်လျိုးဝင်ရောက်ကသူမရဲ့ဖုန်းကိုယူပြီးဖနက်ကိုအေးဆေးပဲစီးလိုက်ပါတယ်။သူမအိမ်ပြင်ထွက်ဖို့ကြိုးစားချိန်မှာဘေးအိမ်ကလူတွေကသူမကိုတားဆီးဖို့ကြိုးစားကြပါတယ်။သူတို့ကလူအုပ်ကြားတွေကနေအမြန်လွတ်အောင်ဓာတ်လီကားကိုအသုံးပြုဖို့ကြိုးစားကြပေမဲ့မြေငလျင်ပြင်းထန်စွာလှုပ်ခတ်မှုကြောင့်ဓာတ်လီကားတွေမှာပဲပိတ်မိသွားကြပါတယ်။မီရာကတော့တစ်စက္ကန့်လေးတောင်အချိန်မဖြုံးပဲအချီနီကိုကြည့်ဖို့ဝရန်တာကိုအပြေးသွားပါတယ်။အပြင်မှာတော့ကောင်းကင်ယံကနေမရီမတွက်နိုင်တဲ့အုတ်ကားကြီးတွေစက်တိုက်ကျဆင်းနေပါတယ်။တကဘာလုံးယုံရင်းဆန်ခတ်ဖြစ်နေချိန်မှာပဲမီရာကဝရန်တာပေါ်ကနေကားတစ်စီးရဲ့အမိုးပေါ်ကိုခုန်ချလိုက်ပါတယ်။အုတ်ကားကြီးအပိုင်းစားတွေကကောင်းကင်ကနေအဆက်မပြတ်ကျဆင်းပြီးပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်စေပါတယ်။သူမရဲ့တငယ်ချင်း Mike ကသူမကိုလူအုပ်နဲ့အတူလိုက်ပြေးဖို့လက်ကိုဆွဲပြီးခေါ်သွားပါတယ်။ဒါပေမဲ့သူတို့ပြေးနေတော့မှပဲနောက်ထပ်အုတ်ကားကြီးအပိုင်းစားတစ်ခုအနီးနားကိုကြားရောက်လာပြီးဖုံမှုန့်နဲ့မှောင်အတိကျသွားပါတယ်။သူတို့နှစ်ယောက်အဆောက်အုံတစ်ခုရဲ့အနောက်မှာပုံနေတော့နိုင်ရန်ကြီးကအကွေသွားပါတယ်။မိုက်ကမီရာကိုအန်ဒီယေကင်းရာကိုအချိန်မီတွန်းထုတ်ပေးလိုက်နိုင်ပါတယ်။ဒါပေမဲ့မမျှော်လိမေကားတစ်စီးကသူမကိုဝင်တိုက်မိသွားပါတယ်။ကံကောင်းထောက်မှစွာပဲတကြီးရွေဦးစနီးမောင်နှံဦးကသူမကိုကူညီပြီးသူတို့ရဲ့ကားပေါ်တင်ကအခင်းဖြစ်ပွားရာကနေအမြန်မောင်းထွက်ခဲ့ပါတယ်။လမ်းမပေါ်မှာတော့လူတွေကအရက်မျက်နှာအနှံ့ကိုပြေးလွှားနေကြပြီးအဆောက်အုံမီကားလေးဟိုမှတလုံးတီးမှတလုံးပြိုကျနေပါတယ်။မီရာတတိပြန်ရလာတဲ့အချိန်မှာတော့သူတို့စီးလာတဲ့ကားကလမ်းပိတ်နေတာကြောင့်ရပ်တန့်သွားပါတယ်။ကြီးမားတဲ့ကုန်တင်ကားကြီးတစ်စီးကလမ်းကိုပိတ်ထားတာပါ။သူတို့ရဲ့အနောက်မှာကောင်းကင်ရဲ့အထီးမြင့်မားတဲ့အဆောက်အုံကြီးပြိုကျလာတာကြောင့်ကားကိုဆွန့်ခွာပြီးချီချင်းပြေးကြရပါ